လေးတစ်ပုတ်ထွက်ထားပါတယ်ဟိတ page နဲ့ဒီ YouTube channel လေးမှာပေါ့နော်တင်ထားပါတယ်အရှင်းအမြဲချစ်ပါမည်ဆိုတဲ့ခြင်းလေးတင်ထားပါတယ်ဟုတ်ရှင်နဲ့တော့ကြာဟိတာတိတ်မနေတတ်ခဲ့ဘူးပေါ့เนาะအခုသဘင်ညက်လိုက်တာနဲ့ဗာနဲ့ဆိုတော့ကိုကကိုရောနည်းနည်းလေးပုံပြီးတော့ပြင်းစစ်စစ်နေဖြစ်သွားပါတယ်ဟုတ်ကိုပါမီအခွေရန်သူဟုတ်ကဲ့ဒါတော့ဒါ Friday ဆိုင်ဖွင့်ပွဲလေးပေါ့เนาะဟိတာတော့ဒါဒီနေ့မှာအဲ့တဲ့တယောက်နေ guest အနေနဲ့ဟိတာလာခဲ့တာပါရှင်ဟုတ်ဟုတ်အဲ့ဟိတာခုတလောကတော့တခြင်းလေးတခြင်းတလေးတပုတ်ထွက်ထားပါတယ်ဟိတာ page နဲ့ဒီ YouTube channel လေးမှာပေါ့နော်တင်ထားပါတယ်ရှင်အမြဲချစ်ပါမည်ဆိုတဲ့တခြင်းလေးတင်ထားပါတယ်ဟုတ်ဟုတ်အဲ့ဟိတာခုတလောကတော့ဒါဟိတာတခြင်းလေးတွေကတော့ဟိတာဆိုနေချပုံစံပေါ့နော် indie လေးတွေပြီးတော့ indie လေးတွေကိုမှပို့ပြီးတော့ဒီနောက်ပိုင်းခေတ်ပုံစံလေးနဲ့အညီပေါ့နော်ဒီ lo-fi ပုံစံလေးတွေဒီ electronic လေးတွေအစရှိသဖြင့်ဟိတာပြောင်းလဲသွားဖို့တော့ရှိပါတယ် fashion style ဘာညာနဲ့ပတ်သက်ပြီးတော့ဟိတာနည်းနည်းအသက်ကြီးလာပြီဆိုတော့ပြီးတော့ရင်းရင်းကျက်ကျက်ကလေးပေါ့နော်ဖြစ်ဖို့တော့ဟိတာစူးစမ်းနေပါတယ်ဟုတ်ဟုတ်ပါတယ်အရင်ဟိတာသဖြင့်အရှင်နဲ့တော့ကြာဟိတာတိတ်မနေတတ်ခဲ့ဘူးပေါ့နော်အခုသဘင်ညက်လိုက်တာနဲ့ဗာနဲ့ဆိုတော့ကိုယ့်ကိုယ်တော့နည်းနည်းလေးပုံပြီးတော့ပြင်းစစ်စစ်နေဖြစ်သွားပါတယ်ဟုတ်သဘင်ကလေဟိတာဟိတာကိုယ်ညက်ချပလိုက်တာအဖေတို့မိတော့ဘာမှမပြောပါဘူးဟိတာတို့ဒီကိုဗစ်ပေါ့နော်ကိုဗစ်တဝေးတုန်းကအရန်ကိုဗစ်ရရန်ဖြစ်တဲ့အချိန်မှာဟိတာလဲသဘင်ဟိုဘလုံးမှမလျှော်နိုင်တာရဲ့ပြီးတော့ဒီမှာယောဂတွေခုမှဆိုးလို့ပေါ့နော်ဟိတာညက်ချလိုက်ရတာနေပြီးတော့အဲ့ကလေးကအရှိန်မထားဖြစ်တော့တာပါပဲဟုတ်အာဟိတာအဲ့မနော်ဆိုရှယ်မီဒီယာပေါ်မှာဟိတာနေမတက်ဖြစ်ဘူးပေါ့မတက်ဖြစ်ဘူးဆိုတာကလည်းတခြားเจ้าတော့မဟုတ်ဘူးဟိတာလဲဟိတာတပုတ်ရမ်းမှာရဲ့ဟိုသူများတွေကိုရိုက်ပေးဖြစ်တာများပြီးကိုယ့်ကိုသိမ့်ပြီးရိုက်ဖြစ်ဘူးပေါ့နော်အဲ့လိုမျိုးရဲ့ပြီးတော့ဘယ်လိုပြောရမလဲအယုံတင်သိမ့်ပြီးရိုက်ဖြစ်တာလဲပါတာပေါ့နော်ဒါပေမဲ့ဒီနောက်ပိုင်းမှာတော့ဟိတာအယုတ်ကလေးတွေဒီ YouTube channel လေးလည်းပြန်ပြီးတော့ active ဖြစ်အောင်လို့ဟိတာစူးစမ်းနေပါတယ်ဟုတ်ဟုတ်ကဲ့ပါဟိတာကိုဒီချစ်တဲ့စိတ်ဆိုတာသင်းလေးရနေပြီးတော့အခုချိန်ထိအားပေးခဲ့ကြတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ဟိတာဆက်လက်ပြီးလဲစူးစမ်းတော့ပါဦးရှင်